ตาดนาโดนิเนท่องไงอย่างอาเซตองกุนีก็จะได้เกรดท่องตัวอย่างคนเสด็จคุณเนี่ยเรียนจบลาซังเสียนีจังกงได้สัญญามิวเน่มงคลสังกงต้องยักเวเสียดูขันลังธรรมะมันจะเวเสียนจิมบะพิโลอดี ธรรมะตะเป็นอคันธนัยสัญญามิวเน่สวยล้ำล้ำนับเพื่อต้องมีบาดูมูทายุอุทุนเลนโดนเรนเรซังตะมีมาไทไทเซนตะมีมาเอชังมีอภิโชตามองเยวินทวงมองเห็นเทศอมีดาสุรุอีละก้อง สัญญามิวเนสียดุขะลังอุตานัยโตตันตันเซมีดาสุรุอิละก็อเมดาดานะธรรมดานะอภิเษกหัวใจอัตโตมหาตริปทานะตุอันนิชโชเตยาธิตนาโตทิ้งนิยะตวะตะเวียนขานะกูสิพงศ์นอตะคินสินอมยะพะยาอิ มหากรุณาโกงโกอายุบิวกาติจุพะโสอัตโตวนนาปนามะอาติตะกาถาโกยุสุปุโสจิมภิสัตติญญายอโยกัปปะโกติหิปิยะปะเมยังกาลังกรณโตติทุกขรานิเคระงกะโดโลกะหิตายานาโทนะโมมหากรุณิกัตตะตัตตา โยนาโทวินิยะมยาสวาตัตตวาอิฉันนาสีปาลุลาดองดากงบองคาทะภิญนาถะอมีญาจินสินโดมยะพะยาติกัปปะโกติหิปิกะเรกะวาอะเยตั่วอะตินชาโทภิญตอแลอัปปะเมยังเยตั่วไตดาพอพะจิงงามะสวนไนมาโด กาลังลีอัตติฉิตัยนิกวาชีจาโตกาลัปปะโลโลกะอิฏายะตัตตะโลกะอิอโจสีวะอโลงาอติโตกะราณิอุสสาเตฉิละอิงกามิตรจีมาตะมีตานินตถาสนิสัญญีหุจะตีถะเวงาด้วยอสุอลนแค่ยินโตมุโรโก กระดองดอกเบี้ยพี่ยังยืนจูกอัดดอกมุยาดีพี่เบี้ยเขียนเลขเมียนลงอัตเตสงในยันลงเสวังกุรอีเป็นมันยินดูกระดองบวชดานันจิงพันยาสวายอดดอกมุกยาชาลีบีมหากรุณีกัตตาตัตวามยาเยวตาเกตุตนาชิกเข็มมหากรุณาสิมพิจดอกมุดอ ดานนาดานวินิยามยาสวาตัตวาอิฉันนาสีปาลุลาดองดากงบองคาทะภิญนาถอมีญาทุสินโดมยะพะยาอะนะโมยุติเปียงเปาะมังโกลิยอภิกระโรยุจุสิกโคจินทีอัตถุบะวะดุสินสิมะตุยผิดปาสีตะดี มหาตติปัฏฐานะตุอนิจโฉมหาตติปัฏฐานะตุกูพระพุทธเจ้าสอนเยปิฏกะ3ตัวนิเกงาเปียธรรมขันธ์5ปองค์14,000มาตั้งติณฐานะเตียรี่เดมา ဒီကနိကမှာလဲမဟာတတိပဋ္ဌာနာတုတ်ဆိုတဲ့အမည်နဲ့ပဋ္ဌာန်းတင်ထားတာတဖန်မေဇိမနိကေမှာလဲပဲမဟာတတိပဋ္ဌာနာတုတ်ဆိုပြီးတော့ပဋ္ဌာန်းတင်ထားတယ်အခြားတုတ်တွေတဲ့ရှင်လျားတဲ့တုတ်ဖြစ်လို့မဟာတတိပဋ္ဌာနာတုတ်တန်ယုတ်ပါဠိတော်မှာတတိပဋ္ဌာနာနဲ့ပတ်သက်ပြီးတတိပဋ္ဌာနာတန်ယုတ်ဆိုပြီးတော့တတ်သက်ရှိသေးတယ် တတိပဋ္ဌာန်တရား 4 ပါးနဲ့ပတ်သက်ပြီးတော့ဟောကြားတဲ့တုတ်တွေ
ထို့တော့နိဂေရီမှာမှတ်တမ်းတင်ထားတာရှိပါတယ်တိပ္ပံ၄ပါးကာယဝိရဏစိတ်ဓမ္မလို့ဆိုတဲ့အာယုန်၄ရပ်ပေါ်မှာစကတ္တိရှိနေအောင်တတိတရားကိုပွားများအားထုတ်တဲ့တိပ္ပံတရား၄ပါးဆိုတာတော့အားလုံးကတူညီပါ ဒီတတိပဋ္ဌာန်ဆိုတာဘာလဲဆိုတာရှေးဥစွာအရင်ပြောကြရအောင်ဒီစကလုံးကမြန်မာနိုင်ငံမှာလူတိုင်းလောက်နီးနီးသိကြတယ်ဘာဖြစ်လို့လဲဆိုရင်မြန်မာနိုင်ငံမှာလည်းပဲတတိပဋ္ဌာန်ကျင့်စဉ်တို့တတိပဋ္ဌာန်ရိပ်သာတို့ခေါ်နေကြတာ၄ရှိတယ်ပေါ့နော်အဲ့တော့စကလုံးအဓိပ္ပာယ်ကိုကြားချင်နာနာနားလည်တာဟာ အမြဲတမ်းတန်ဖိုးရှိပါတယ်စကလုံးအဓိပ္ပာယ်ကဒီတုတ်တန်ရဲ့အနှစ်ချုပ်ကိုဘာဆိုတာကိုပြောပြတာဖြစ်တယ်ဒါကြောင့်မို့စကလုံးအဓိပ္ပာယ်ကိုအရင်ရှင်းကြရအောင်မဟာဆိုတဲ့နာမည်တတ်ထားတာကတော့တခြားအချင်းချင်းဟောတဲ့တတိပဋ္ဌာန်တုတ်ကလေးတွေကိုထောက်ဆလိုက်လို့ရှိရင်ဒီကဏိကေမှာပါတဲ့ဒီတတိပဋ္ဌာန်တုတ်မြစ္စည်းမနိကေမှာပါတဲ့ဒီတတိပဋ္ဌာန်တုတ်တွေက အကျေဟောတာဖြစ်သောကြောင့်မဟာတတိပဋ္ဌာန်တုတ်လို့ဒီလိုခေါ်တာဘုန်းကြီးတို့ဒီကနေ့ကစပြီးတော့၅ရက်တည်တည်ဒီမဟာတတိပဋ္ဌာန်တုတ်ကိုအနှစ်ချုပ်အနေနဲ့ဟောမှာဖြစ်ပါတယ်ထိုတတိပဋ္ဌာန်ရဲ့မြတ်စွာဘုရားရဲ့အာဘောရောကြ ပါဠိတော်မှာတိုက်ရိုက်လာတဲ့အဓိပ္ပာယ်နဲ့ထိုပါဠိတော်ကိုဖွင့်ဆိုတဲ့အထက်ကထားဖွင့်ဆိုတဲ့ဒီဃာရေယသကားများကိုအနည်းငယ်ထိသွင်းပြောကြားပြီးတော့မြတ်စွာဘုရားရဲ့အာဘောရောကြတတိပဋ္ဌာန်တုတ်ကိုအနှစ်ချုပ်အနေနဲ့ထုတ်ပြီးတော့ဟောကြားပါမယ်။အေးတတိပဋ္ဌာန်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုရှင်းဥစွာကြည့်ကြရအောင် တတိပဋ္ဌာနတနည်းအားဖြင့်ပြောမယ်ဆိုရင်တတိဥပဋ္ဌာနပါဠိစာပေမှာတော့တတိပဋ္ဌာနလို့ရှိတယ်တက္ကရဘာသာနဲ့ရေးမှတ်ထားတဲ့ဒီတုတ်တန်ကိုစတုပဋ္ဌာနလို့ရေးတော့တတိဥပဋ္ဌာနလို့အဓိပ္ပာယ်ရတယ်ပေါ့ ပဋ္ဌာနဆိုတဲ့စကားလုံးတဲ့ဥပဋ္ဌာနဆိုတဲ့စကားလုံးကပို့ပြီးတော့တင့်တော်ကောင်းမြတ်တယ်လို့ဒီလိုယူရမှာဘာဖြစ်လို့လဲဆိုရင်ထိုတို့တုတ်တန်တွေမှာတတိနဲ့ဒီဥပဋ္ဌာနကိုခွဲပြီးတော့ပြောလို့ရှင်ဥပဋ္ဌိတာတတိလေးဟာလဲအာယုန်နဲ့ကပ်ပြီးဒီနေတယ်လို့ထိုတို့တုတ်တန်တွေမှာ တတိဥပဋ္ဌိတာဆိုစကားလုံးကိုအများရန်သုံးလို့ရှိတယ်အဲ့ဒါကိုထောက်မယ်ဆိုလို့ရှင်တတိဥပဋ္ဌာနလို့ပြောကြပါဆိုတတိပဋ္ဌာနသို့သောအထက်ကရာဆရာကတော့အရှိတိုင်းတတိနဲ့ပဋ္ဌာနလို့အဓိပ္ပာယ်ရှင်းတယ်ဒါလည်းဟုတ်ပါလေအေးတတိပဋ္ဌာနလို့ပဲပြောပြောတတိဥပဋ္ဌာနလို့ပဲပြောပြောဒီစကားလုံးနှစ်ခုရဲ့အဓိပ္ပာယ်က တူတူပဲလို့မှတ်ကြရမှာပါတတိဆိုတဲ့စကားလုံးကတော့အဓိပ္ပာယ်သိပြီးရှင်းစရာမလိုတော့အောင်မြန်မာစကားလုံးလို့ဖြစ်နေတယ်တတိဆိုတာအာယုံကိုအမှတ်ရနေခြင်းမမေ့ခြင်းဆိုတဲ့အဓိပ္ပာယ်ပဲအဲဒီတတိကလည်းနှစ်မျိုးရှိတယ်လို့မှတ်ထားပါအာယုံတစ်ခုကိုစူးစိုက်ပြီးတော့နေတာလည်းပဲတတိပဲ အင်္ဂလိပ်လို mindfulness လို့ပြန်တယ်။mindful အာယုစိုက်နေတယ်။အာယုကိုတတိထားကြည့်နေတယ်စူးစိုက်ထားတယ်တတိ။နောက်တစ်ခုက memory အမှတ်ရတယ်။ဟိုးလွန်ခဲ့တဲ့နှစ်တွေကပြောခဲ့တဲ့စကားငယ်ငယ်တုန်းကလုပ်ခဲ့တဲ့အလုပ်ကလေးတွေပြန်တွေးလိုက်ပေါ်လာတယ်။မှတ်မိနေတယ်။အဲဒီလိုမှတ်မိနေတာလည်းပဲတတိရဲ့ဆွမ်းဆောင်ချက်ပဲ။
ดาวุเบียวจาเลยมันมีลูกศิษย์อ๋อตัดดีก้องไล่ท่าลูกเลยเบียวจาเลยมันยังก้องไล่ท่าลูกเลยเบียวจาเลยเนาะด้วยเพื่อวิโรเบียวเลยสักอีตัดดีมันไม่ได้วูตัดดีก้องไล่ท่าเนี่ยติดลูกเบียวจาเลยอันนี้นักคุ้นสโลหะตัดดีบ้าไปไม่ฟูเนสโซรางาโรแต่เกลอลลลลลพิปอนีเดอายุเนตสายเนล มันมีเรื่องสุราจารย์ที่เจ้าหน้าที่เราเนี่ยจ้องยาเลยเนี่ยจะใส่ที่รู้มาอย่างพ่อปุ๊บแต่ที่เก่าเนี่ยปกติเจ้าหูยีทาราเนี่ยสิเดียวจังอ่ะใจตาไม่ถี่รู้อภัยยะไม่ถี่รู้สุดเลยแต่ที่อันลองเก่าเนี่ยไม่ถี่ยี่เดียวจ้องยีทาราเนี่ยสิเดียวลองกูแต่ที่เก่า มาเที่ยวที่บ้านก็สูตรพ่อแม่บีเล่าง่ายยังไม่เอาเนื้อเนื้อสาบีดีเบกก็มาไม่ได้เด็ดง่ายยังไม่เอาเนื้อเนื้อสาบีลูกว่าเยาว์ลาบีง่ายยังไม่เอากระสับก็มาไม่ได้ส่วนเนื้อเด็ดตัดดีมาไม่เผาเนาะมาเที่ยวที่บ้านเราเปล่ามันยังกองเปล่าตัดดีกองนั่นเลยลูกสาวสิที่โอ้เจ้าอนุรักษ์มิวโร แต่ก้าวเราคือผู้พันธาบีเราอยู่เรื่อยๆเลยกงทัวร์เที่ยวเชนทัวร์นั่นไม่ได้ดูว่ากูนั่นไม่กูเปลี่ยนตัวเอริลูรีเปลี่ยนหัวลาเรขาจาระไม่ไปดูไม่ไปดูกงนั่นตัวมันไม่ได้เลยแกนู่นอะไรยูสุราลุยเนี่ยไม่มาผู้บ่ตั้งชีตั้งชีชีไม่ดูยี่เนี่ยนั่นไม่ได้มาเดสุราไม่ได้มาเก้าเนี่ยตัดดีลูกเปลี่ยนมาไป ถ้าสาเรมาถ้าเกิดสาเรมายีทาเรตัดดีเลยบ่เออตัดดีสุดละอายุนักคู่สู้ใจทาราเลยตัดดีเว้ยมันมีนี่ละเลยตัดดีเว้ยลูกเรื่องนักคุ้มบัตรทั้งทุกตัวมันมีละมันมีอะไรก็น้องก้าวหน้าเลยส่วนมันก้าวหน้าเรียนยากอยู่เหรอบ่อายุสู้ใจมือสุดละจ้ะล่ะก้าวหน้าไปกูอายุสู้ใจแต่คู่ตัดดีพิวสิ่งอะไรล่ะ พระราชาเบี้ยมาตัดดีลุสุราอาการกูเป็นต้นเนี่ยสุราหมาถามตัดดีสุดเลยสักฮะอาการเป็นมาเป็นต้นอากูตัวเนี่ยปัตตาบีอามายาเรศวิเมติตัดดีมาหูฟูเลยอากูตัวสิบชิมหูเบ้แต่จำมุตัดดีสุดเลยตัวเดียดีสิกองเนี่ยได้เช่นเนี่ยตัวนั้นสิลูกคนเนี่ยสิกองนี่เนี่ยเป็นเช่นเนี่ยมาเก้าเนี่ยสิยูดีเนี่ยเป็นเช่นบูเลยเช่นเดียบีเรามาเช่นบู ถ้าก็จะพายลูกทาร์คอลกูเบียวเรื่องสักเรื่องตะคุ่งเบ็ดเรื่องตะตงอเมซว่ากันตะเช็คลีเรียไปทาร์คอลนี่ได้ยังบุรุษเอเดียร์เราเรียกว่าตัดดีลูกสุกเรตัยอาการไม่ใช่ทับยังไม่สาตัดดีจ้าเราปลุกเบียวมันเลยลูกไม่ก็ไม่จ้าเลยตัวดันนี่มาตั้งมาตัดดีสิ่งเดียวไม่สาตัดดี ไรไม่พูดเนี่ยเราไม่พูดเนี่ยนักคู่ทาร์ไม่ทราบตัดดีสุดเลยดีสักเรื่องว่าตัดดีสุดเลยนั่นแม่กูยูบีแม่ดูที่ตัดดีกูเปล่าเราไม่พูดเลยอามายาเรอันนี้เนี่ยพี่เด็กอากูดูสิ่งที่พี่มูบ้าลูกสาบิจังก็มาที่ลูกยูสาร์เลยอาบิลูรู้สึกย้อนทวีมูมาพี่เสียงด้วยตัดดีสุดเลยก้าวหน้าก้าวหน้าไปก้าวหน้าอายุเนี่ยก้าวหน้าสิ่งที่เนี่ยเชื่อเรื่องอะไรกูเวทตัดดีลูกคน แต่ดีสักความหันตั้งแต่ที่กันโหรามิสยศพยากรผู้สิงห์ตัวเดียมาหอดเองผู้สิงห์คนบาร์เรมาเลยแต่ที่ตามผู้สิงห์ก็สบายแต่ดีสักความหันตั้งแต่ที่กันโหรามิสแต่ที่เดียกูมีเรื่องลุ่ยเด้อเดี๋ยวหอดแต่ดีสุดาปูเรลุ่มไม่ชิวมีเรื่องลุ่ยนี่เด้อ เห็นเลยอาลูกมาสาบายาตัวลูกแต่ที่หาเลยเว้ยสาบามาอยากได้เลี้ยดลูกอยากได้มาเลยแต่ที่หาลูกอันนี้เลยวิริยารู้ตมารีรู้จันเนตยารีก็อยากได้เช่นมีวิริยอดามาอุตุโชลูกเบียดีเลยปัญญาดาวมาอุตุโชลูกเบียด วิริยะเนี่ยดูชอบลูกเบียร์ตมารีสุราเนี่ยเก่าเนี่ยสวยแบบมันมโหฬารเนี่ยเรื่องลูกอัฐารตติเว
Eri tadi leu, upatana sura, sekalaune dua biru, tunglai dia kama. Upatana sa, upasura, ayone kap biru, thana disi nira. Ayu mama kap biru, disi nira tadi gu, tadi upatana lu kora. Ero sekalaun nalung tunglai bi melu. Tadi petang sura di tadi lego piora, eri tadi apa tadi rongsai, ayong lemiu bama, singkat piro ni de, ayong lemiu, amieran susai piro ni de, tadi daya lu dulu sulure, mereka tamat tadi lu korang biasa biasa, tamat tadi sura balai lu, macam sebahu seneka, tamat tadi sura. Kaya seda, kaya wirana, seda dhamma adu sura. Mimiru tanam apse poni de. Ayong liya poma. Susai piro. Ayong liya poma. Amyera shinkan ni de. Tadilu dulu sura. Ayonga lemyo piyalu. Tadilu le lemyo lu kolai da. Tegayaro tadilu ada kurebe poma. Najamu tadi bercanda sudah baru saja. Ayong liya bama, amieran susai pi, nede, amaya mu, susai mu tadi daya lo, dilu dewa juga. Tuh dah dekat dia, English lu piana kama, blue piano saja. English lu mia apa piana? Foundations of mindfulness lu piana. Foundation sura bayar upiana rosai upatana upian. Upatana di tadi dia ayam pilih dulu foundation tau. Foundation so mindfulness lo solution. Mindfulness ya tadi gu maya wene kaya wirana seda dhamma lo sura di ayam liya gu bayar. Ayam tadi ha tadi mahapu. Kini ama biasanya kan, tadi jangan biasanya, ayam biasanya mahu, ayam biasanya mahu di dia jang. Ingat lagi biasanya jadi, full foundation so mindfulness sudah segala hal, sensasi apa sih lah ni, boleh. Enak jangan lu cuman biro, dekat dekat macam ni apa sih ambian mesuai. Mindfulness established. On four foundation. Four foundation bama, ache di sautare, tati de yalo, de lo bianye bubiro, manka mune di sate. Tati yale tati ve, upatana hale tati ve. Yoyo de lo bioro hana no, upatita tati ve. Eri deve ne miyaswabhyaga, di maha tati vatana sure, tati vatana sure, sakala ungu tombiura. Iri madri beran tau jigo, ya sabya beri dama horong nusa, guru dai hanya nek mibung nema cime solusi no, ini ya mibai na, new dili new ni masih lelu biasa, pengin dulu mibu deh, eri gue mak guru dai solusi, tiga nek do guru lom, emetan si gade. Siri ne, si gani ne, yuwa jiti yuwa si ne, yuwa gu, si gare yuwa. Sisi bira si gare yuwa gu, nikama, nikon nu kore. Eri guru daima, kamata dhamma sude, nikon yuwa jiti si ne. Eri nikon yuwa ma, miyasam, yadrin tau nu, hori mahatari prana tuku, hora bare. Dharo se anana madan ni ne, piore saka. Nidhan sakao. Di dia hore kama, dia nabi yita diga, beduri dong sulo shen. Toto miya swabhya ka, bhikkhuye sure, dao ne hore. Eh, di dao tango hore, miya swabhya ka. Di dao dhivitan tango hore me lu.
ဆိုတဲ့အခါမှာဒီအာယုံ၄ရက်မှာစွက်ကတည်နေတဲ့တတိရဲ့ဒီတတိဟာမိမိတဏ္ဍာမှာဖြစ်အောင်လုပ်မယ်တွပွားလာအောင်လုပ်မယ်ဆိုရင်မြင်မြအချိုးကျစုတွေရနိုင်တယ်ဆိုတာကိုမြတ်စွာဘုရားကအချိုးတရားတွေကိုအရင်ဟောတယ်။ဘာဖြစ်လို့အချိုးတရားတွေဟောတယ်လဲလို့ဆိုရင်လူတွေကဒါလုပ်ရင်ဘာရမလဲဆိုတာအရင်စဉ်းစားတာဟုတ်တခုခုလုပ်ရမယ်ဆိုလို့ချင်းဘလောက်အကျိုးရှိလို့လဲဒီလိုလုပ်ရင်ရောဘာရမှာတော့ဆိုတာကိုစဉ်းစားလိမ့်ရှိတယ်အကျိုးရှိပြီဆိုရင်ပို့လုပ်ချင်ရတယ်ပေါ့ဒါကြောင့်မြတ်စွာဘုရားကအကျိုးတရားတွေကိုဒီတတိမိမိတို့တဏ္ဍမှာဆွက်ကတီးနေတဲ့တတိလေးဟာကောင်းတဲ့ကောင်းလာအောင်လေ့ကျင့်ပေးလာမယ်ဒီအာယုံ၄ရက်နဲ့စွမ်းမှတ်ပြီးတော့လေ့ကျင့်ပေးထားလို့ဒီတတိဟာစွန့်ရည်တတိတွေထက်လာပြီဆိုဘလို့ချမ်းဟောဒီတတိပဋ္ဌာန်တော့မှာမြတ်စွာဘုရားဒီတတိရဲ့စွမ်းဆောင်မှုတွေဟာအမတန်မှမမောလောက်ပါတယ်စွမ်းဆောင်မှုတွေဟာဘလောက်တန်ဖိုးရှိတယ်ဆိုတာကိုမြတ်စွာဘုရားအရင်ဖော်ပြတယ်။ဒါမှမဟုတ်ဒီတေသနာတော်ကိုစချင်လိုက်တဲ့အခါကျတော့ဘုရားကဧကယနောအယံဘိက္ခဝေမက်ခောဒီစကလုံးလေးရစတာဧကယနောအယံဘိက္ခဝေမက်ခောအယံဘက်ဟောဒီနိလဟာဧကယနောတချောင်းလေးသာရှိတဲ့နိလမယ်အန်းစင်ဟာတခုလေးသောလမ်းကြောင်းပဲတခုလေးသောလမ်းပဲဘာအတွက်တခုတည်းသောလမ်းလဲဆိုရင်နိဗ္ဗာန်သွားဖို့အတွက်တခုတည်းသောလမ်းပဲလမ်းမွာတွေလမ်းဆောင်တွေမရှိဘူးဟောဒီတတိကိုထူထောင်လိုက်လို့ရှိရင်စနစ်တကျထူထိုင်လိုက်လို့ရှိရင်ဟောဒီလမ်းကြောင်းဟာနိဗ္ဗာန်ကိုတဖြောင်းတည်းသွားတဲ့လမ်းကြောင်းနိဗ္ဗာန်ဆိုတဲ့ destination ပန်းနိုင်ကြီးတခုတည်းတော့အယံဘိတ်ဘိတ်ခွေမဲ့ခွာဒီတတိပဒံကျင့်စဉ်ဆိုရဲလမ်းကြောင်းကြီးဟာတစ်ဖြောင်းတည်းတစ်ခုတည်းသောလမ်းကြောင်းဧကာယနဆိုတာဧကဆိုတာတစ်အယနဆိုတာတွားရမယ်လမ်းကြောင်းအဲ့ဒီနေရာမှာအထက်ကတာကတော့အဓိပ္ပာယ်ဒီအမျိုးမျိုးဖွင့်ထားတာရှိတယ်ပေါ့အဲ့တစ်ခုနှစ်ခုပြောရမယ်ဆိုရင်ဧကာယနဆိုတာအခုပြောခဲ့တဲ့တစ်ခုတည်းသောလမ်းကြောင်းဆိုတာအဓိပ္ပာယ်တစ်ခုနောက်တစ်ခုကတယောက်ထီးသွားရမယ့်လမ်းနဲ့တတိပဒံကျင့်တယ်ဆိုရင်အဖို့နဲ့အသင်းနဲ့ဇုံတွဲသွားရတဲ့ဟာမဟုတ်ဘူးတဦးတည်းတယောက်ထဲအလုံးလုံးရမယ့်လုပ်ငန်းလို့ဒီလိုပြောတာဧကယံတော့တယောက်ထီးလျှောက်လမ်းရမယ့်လမ်းကြောင်းနောက်တစ်ခုကတော့ပန်းတိုင်တစ်ခုတည်းသို့ဥတည်ထားတဲ့လမ်းကြောင်းအဓိပ္ပာယ်ကတော့သူကသူကောင်းတယ်ပန်းနိုင်တစ်ခုတည်းဆိုတာနိဗ္ဗာန်ဆိုတဲ့ပန်းနိုင်ကြီးတစ်ခုတည်းကိုဥတည်နေတဲ့လမ်းကြောင်းနောက်တစ်ခုကဧကဆိုတာတဦးတည်းရှိလို့အလွန်မြင့်မြတ်တဲ့ပုဂ္ဂိုလ်အယနလမ်းကြောင်းမြင့်မြတ်တဲ့ပုဂ္ဂိုလ်ကချမှတ်ထားတဲ့လမ်းကြောင်းဆိုတာမြတ်စွာဘုရားဟောထားတဲ့လမ်းကြောင်းလို့ဒီလိုပြောလို့တာပေါ့အဲ့ဒါလို့သကလုံးလေးတစ်လုံးကိုအဓိပ္ပာယ်မျိုးမျိုးနဲ့ဖွင့်ပြတာဟာဟိုဉာဏ်ဉာဏ်သွေးထက်မြက်လာအောင်သကလုံးလေးတစ်ခုကနေပေါ်ပြတဲ့အဓိပ္ပာယ်တွေကိုအထက်ကရာဆရာများဒီလိုဖွင့်ပြလေးရှိတယ်။ဒါလည်းမှတ်သားဆရာလေးတစ်ခုပေါ့နော်။ကဲကောင်းပြီတစ်ခုဒီသောလမ်းကြောင်းအဲ့ဒီတစ်ခုဒီသောလမ်းကြောင်းဟာအကျိုးကျေးဇူးတွေခုနှစ်မျိုးရှိတယ်။ဒုပောင်းလောင်လောက်ထာကတတိတစ်မျိုးတည်းပဲ။သို့တော့ရလိုက်တဲ့အကျိုးကခုနှစ်မျိုးတခုလုံးလို့ရှိရင်အကျိုးခုနှစ်မျိုးထွက်တယ်ပေါ့ one practice seven advantages practice ကတခုတည်းပဲအကျိုးကြတော့ခုနှစ်ခုရတယ်တာပြောတာအဲ့တော့အကျိုးခုနှစ်ခုကဘာတော့ဆိုတော့မြတ်စွာဘုရားကတတ္တနာဝိတ္တုဋ္ဌိယဝိတ္တုဋ္ဌိယ
Say that the Sinje Dwaboya dwe, Ikayano, the Kurido Lanyame. When you do the Ruya, say the Uchi, Loba Pshalai, Doda Pshalai, Moha Pshalai, Ayo Aliyaza, Mama Nari Pshalai, Eidari Pshalai, Misery Ari Pshalai, say the Rema, and ye Jiriya, Levio Pshalai. Say that the Nyen Nandi them ya. Aloman, Yenuanima, say a pusimu machine. Say a nit jiri, say him a pipship beat on it. Eri a nit jiri, pusin da on low nine hour, hurry the differences in me, little horror. Mindfulness, low a maid, Kaya, we did not say that tamalo sore. I only upon my gun needed the divi. That worry, Alo, pusin zire. Do they have your jar? Did you ever say tap shoes in this? A boy and pure. Yes, I'll be a horse say tap shoes and moose. Giddy that, Nyet Jerry, no one can do it, say that. Giddy that, Nyet Jerry, can do it, say that the Puba Mu Machine, Nyenwa Mu Machine. Each hand, Nyet and each hand. Eddie, each hand beetle, Nyen that needed sickly. Pews and beetle, each hand needed sickly. Eddie Sita Kalim, Pusin Boo, Dre Haleve, Hora Hata Kurido Nila Mave. In the different chasing with Jimmy Solution, Namati Yanai Judia Varose, Sitema Nitin Nide Kilida, and Nit Jiru, Sijo Pianine, Pusin Dwanine. Maybe the award that award. Many navy solution. Counted sabya, swanted sabya, net ye net shoja. Wokly go puila, pu sendwar, sendwar. Era lube. How the debutan sura lane at Sijo Livy solution. Sickly a pu sendwar. Yana bogurima, pu sendwaresa, tower up pu send. So was a daughter of a chibi solution. Tati sore, Mayuene Amien, Malaro. Visigesa sore, Tamana Badevi, Tandiari, Malaro. Hori in Yiji Nakua, Loa Kendar. Da Dota Badi met Dota Van Pippis. Dino Pius and Dom, do ye Sansong Jet don't lose me. The D bar win, Megan Shibai Sansong Jet. Toto Giniama, the Digo, Uti Biora. Hori the Divan Jensen with Chen Lilo. Eddie Chenny Biu Yar are. Nagami me Nagami me Yabi say. Kamaraga say di Loma Kendare. Piavara Lusure, Totari Loma Kendor. Through Kendor in Saya Saya Agudu Diari, Madame Nedor. A Nagambogu is say that along with Pusin Dwabi. Eolavi Sura net net debiane. Say ye and ye jigili than Manamia, Loma Pusin Dwari. Any Lu say that Loma Pusin Dwari and he tried to coo ya. มาลงอ่ะมั้ยล่ะตะติปทานก็เจียนอ่ะมั้ยรู้ดิรู้สรุปแล้วตะติปทานเจียนๆဖြင့်လုံးဝစိတ်ဓာတ်ဖြူစင်မှုရနိုင်တယ်တဲ့ဒါအကျိုးတစ်ခုနောက်တစ်ခုကဘာလဲလို့ဆိုရင်တောကပရိဒေဝနံတမတိတ်ကမာယတောကဆိုတာဖြစ်လာမဲ့အရာတွေးပြီးတော့ပူတယ် ဖြစ်ပြီးသွားတဲ့အရာတစ်ခုပေါ်မှာတွေးပြီးတော့ပူတယ်ပစ္စည်းအတွက်တောကဖြစ်တယ်လူအတွက်တောကဖြစ်တယ်မဖြစ်သေးရင်လည်းတွေးပြီးတော့ပူတယ်ဖြစ်ပြီးသွားရင်လည်းပဲပူဆွေးတယ်လူတွေဟာတောကဆိုတာရှိတောကဆိုတဲ့သဘောတရားဟာစိတ်ထဲမှာပူလောင်တတ်တဲ့သဘာဝတရားတစ်ခုပဲစိတ်ရဲ့ခံစားချက်တစ်ခု ဆုံးရှုံးနေတာမှုတစ်ခုကိုကြည့်ပြီးတော့ပူတာဆိုပါစို့လူတယောက်ဟာကိုယ်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဆုံးရှုံးမဲ့အခြေအနေထားမျိုးရောက်မှာဆိုပူတယ်ဆုံးရှုံးသွားလို့ရှင်လဲနှစ်မျိုးတတ်တာပြီးတော့ပူတယ်ပစ္စည်းနဲ့ပတ်သက်လာအေးပုဂ္ဂိုလ်ကြီးနဲ့ပတ်သက်လာလို့ရှင်လဲကိုယ်ဆွေမျိုးသားချင်းယောဂဝိရဏဖြစ်လာတယ်တစုံတစ်ခုထိခိုက်တော့မယ်ပူတယ် ठीक है तो मैं नेठा यहाँ ले पूरे ठीक है तो आप ही सोए ले पूरे
Now some are puze aha go go le puni, yeah. So yin say look on a book. Eri so yin say clearly. Avima de ego nebiyama say, Dominata weed an art. Say tema, Makanji makana pshipido. Toda ne shindwella de kansajet the mube, kayaka de kansajet the mube. Mane uba ma dentaro solution. There's only good jaw malo seedy tet haneka. Oga mi bimian told her. De ure ma seedy sula rane dure. Sudi de seedy. Ubido sula de seedy lube. Luria say naloha at a lupilla, that toga. Eri toga, pjochen lucian lebe. The different dia were boy ame. နှလုံးသားကိုပူလောင်စေတတ်တဲ့တောကဖေရှားခြင်းတော့ဒါတခုတည်းသောနိလမ္မပဲတဲ့ဒီလမ်းကပဲရှောက်လန်းကြရမယ်လို့ဒီလိုဟောတယ်တောကနဲ့တွဲဖက်ပြီးဘာလို့ဆိုပရိဒေဝါဆိုတာလားအေးယင်းနဲ့နှလုံးထဲမှာပူလောင်လာပြီစေလူတွေမှာပူလောင်မှုမခံနိုင်တော့ဘူးနှလုံးသားကမခံနိုင်တော့ဘူးစေဘာဖြစ်လဲမျက်လုံးကနေပြီးတော့မျက်ရည်တွေပေါက်ပေါက်ကြ ငိုကြွေးတယ်ဆိုတော့ပရိဒေဝပေါ်လာတောကဒံကိုမခံနိုင်လို့ငိုကြွေးရတယ်ပြင်းထန်တဲ့တောကဒံကိုမခံနိုင်လို့ငိုကြွေးမှုဆိုတာဖြစ်ပေါ်လာတဲ့ပရိဒေဝအဲ့ဒီပရိဒေဝဆိုတာငိုอยู่တဲ့အတန်ကြီးတွေပေါ့အဲ့ဒါကိုလည်းပဲပျောက်ခင်းစေနိုင်တယ်ပျောက်ခင်းစေခြင်းတယ်ဆိုလို့ရှိရင်ဟောဒီတတိတရားကိုပဲထူထောင်ကြရမှာဖြစ်တယ် ဒါတခုရီတော့နေလမယ်ကြည်နှလုံးသားထဲမှာပူပန်စေတတ်တဲ့အရာနှစ်ခုဖယ်ရှားပြစ်နိုင်တယ်ဒါဘုန်းကြီးတို့တွေစဉ်းစားကြည့်ပေါ့ကိုယ်မှာနေစင်တဲ့အမြတ်တောကမရှိတဲ့လူရယ်လို့တယောက်မှမရှိဘူးသူများအတွက်ပူစရာမရှိရင်ကိုယ်အတွက်ပူမှာပဲလူတွေကမပူဘူးလို့ပြောတဲ့လူလည်းပူတာပဲဟုတ်ဘူးနေတာပူမှမသိလို့ပဲ ဘုမမတိလို့ဒါဆိုနှစ်ခုဖြစ်တော့မယ်ဆိုရင်ပူးလာတာတောကအေးတောကကိုလည်းဖယ်ရှားနိုင်တယ်ပရိဒေဝကိုလည်းဖယ်ရှားနိုင်တယ်ညာတိပြဒနာဆွေတွေမျိုးတွေပျက်စီးသွားတယ်ဘောဂပြဒနာစီစဉ်ဥစ္စာတွေဆုံးရှုံးသွားတယ်ရောဂပြဒနာယောဂဝေဒနာတွေဖြစ်လာတယ်ကျမ်းမာရေးဆုံးရှုံးသွားတယ်ဟောပူးတယ်လူတွေမှာ ပြန်တဲ့တရားနဲ့ခြုံတဲ့အခါပူတယ်အဲ့ဒီအပူတွေကိုဖယ်ရှားပြစ်ခြင်းဟောဒီတတိတရားကိုဖြစ်ပါအောင်ကြိုးစားအထုတ်ပါလို့ဒီလိုဆိုလို့တာနောက်တစ်ခုကဘာလို့ဆိုရင်ဒုက္ခဒေါမနတနာအထင်ကမာယာဒုက္ခဆိုတာကိုယ်ဆင်းရဲမှု ဓမ္မနတ္တဆိုတာစိတ်ဆင်းရဲမှုကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဆိုတာ၄လူတွေဟာကြုံတွေ့ကာယကဒုက္ခခေါင်းကိုက်တယ်ဖြားတယ်နားတယ်ကြောက်အောင်တယ်သွားနာတယ်စသဖြင့်ကာယကဒုက္ခတွေခံစားကြကာယကဒုက္ခတွေခံစားရတဲ့နောက်မှာနောက်ဆက်တွဲကဘာလိုက်လာတော့လဲဓမ္မနတ္တ ဆိတ်ဆင်းရဲတယ်အဲ့ဒီအတွက်ဓမ္မနတ္တဆိုတာစိတ်ထဲမှာမကြည်မနှက်ဖြစ်ပြီးစိတ်ဆင်းရဲတာတောကနဲ့ဓမ္မနတ္တကတကယ်တော့တဘာဝတရားချင်းတူတူပဲသို့တော့အက်စပက်လို့ခေါ်တဲ့ဖြစ်ပုံဖြစ်နည်းကွာတယ်တောကကတစုံတစ်ခုဆုံးရှုံးသွားပြီးသို့မဟုတ်ဆုံးရှုံးတော့မယ်ဆိုရင်စိတ်ထဲမှာပူတဲ့ဟာတောကဆိုရင် ဓမ္မနန္ဒဆိုတာအဲ့ဒါမဟုတ်မကြည်နှက်လို့ဖြစ်စေတစ်ခုခုမဖြစ်ချင်တာဖြစ်နေလို့ဖြစ်စေစိတ်ထဲမှာမခံကြည့်မခံတာဖြစ်နေတာအဲ့ဒါဓမ္မနန္ဒတဘာဝတရားနှစ်ခုကတော့ဝေဒနာတွေကြည့်ပဲဒေါသနဲ့ရှင်တဲလာတဲ့ဝေဒနာကြည့်ပဲဖြစ်ပုံရင်းမတူလို့မြတ်စွာဘုရားနှစ်ခုဟောတာဒုက္ခနဲ့တွဲပြီးတော့ဟောတယ်သွားကြိုက်တယ်ကြိုက်ရမလားစိတ်ဆင်းရဲတယ်ခေါင်းကြိုက်တယ်ချစ်ရမလား
Dukkha phin yin dhammanatta ga nau ga lai la. Eri dukkha dhammanatta lo so de. Sait ko nyin nwan si dat de, pu long si dat de bhava taya ri. Ajwin mae phe sha nai bo so lo shin le be. Era ri chou nyin pyo kwe twa si bo so yin le be, di tadi phan taya ko be pwa mya athau cha ma phit ba de. Chitiniyama, tokare, pridiware, dokare, domanadare. Nalong nagu, seitaku, pulong seitate. Nalong naye, najemu, abu lemyugu. Hori tadidiya livaga, tadibitandiyaga, peshabjanayne. Loga luri ha dhari neve, kaya kene jarali. Dhari gu cholwanayne sum, plakta moshi de chesele. Pretty one Mugara Swalemasi, Doka Swalem Laro, Dominata Swalem Laro, Aloha Nyanjan Dwame, Chinasia Kaunapo, Rather Divan Jensen, Georges Utku, Lemu Hotare. Now Darin Lalus, a comeback at Chia. The Divan de Apuana Lucy Nyayata Dikamaya Nyayasra. Making shippa, Nevan Dware Lanjang. Making shippa, Nevan Dware Lanjang Bogu, Yau Dware, Nyayada Tigamaya. Nyaya Sure Lanjang Bogu, Deposra, Lueda Mahofuli. The different chins in Chen Lanjang, Nevan Dware Lambo Mami, Yau Dwavi, Lanjang Bogu, Detwavi, Sure David. Aria Messure Lanjang Yibo, Yau Dwavi. Even surround the dance who down in the Yaramo, the different chain like Yangama, Mayo de Uzi, Chi, Churu, very low like the Gaja, Kwaba, Lanyone, Yawan Boar. Kwaba, Lanyone, Mayo de and Churu, Lama Mandwane, Umam Hofu. Ella Lue, who the different chain like Lucian, Nabam, who tell Lambe, Lanyomo, Yawdavi, Lubiora. Dale, Emmetan, Nedesia, Kauni. Tavi, Nabam, Lanyomo, put in nine the la, Lusure Kajaro. Neva nada, disigriya ya. Neva nada, nevango, disigriya ya. Miamo pubu ya leve. Igayano, takurido lanyome. Nevango, miamo pure, miamo pure, sure, devega. Good tweet, tishida, pure. Poirere, neva and jango, pione jade. Medea pudia, maya machi. Nega, good way, Mahotu. A pione, a twin, mansapido, chinichara. If the different chinsengu, chin like be solution, Negangu, good I dwell in me, lo solo repo. This si, kiriyasa. This si, sir. Mimi say ne, take a tira. A twin, a chiniara, kua. Lusura, a twin, a chirari, miyajiwele. Go to the Kama, Mamiambure, Yadaku, the Zondioga Pioin, a duly in a cheat each other. Eddie, a duly pora, bong mamma mopen, a duly jay fashi dabo, bong ma a jay mop. Gumya see there, tin yam yam, a duly yam upsetable. All the different chinsing which in life is saying, the girl let to it, never a sick. Could I dishi don't I ne? Could I a dinyan ne? Good with the nine ware, look, Elusolo. At a bong like deca, Nevan Lanyao Nibo, my Yau Dwan Nine, Nevango, good with the Shinine, Sure. The Amakanje, Jo Jesu, Konamu, the Divan Jense. The Ejing and Relu, the Chamashiva, Wulu, Yasapia, Hor. Now, Eddie Balidoma. Egayano, I am Bakeway, Mego. That Dana, we Dodia, Doga, Bridewana, the Made Gamaya. Dukkha dhammana dana atinga maya nyayada adhika maya nivanada disikriya ya
Yadidam Sadaro Tadibatana. Eddie the Kurido Lansura, the Jojesu Konaku, you song bait in it, the Kurido Lanjansura. Hari the Dibatan, leave you babe. The Didia Boyam, leave you babe. Yes, of ya, Tito Dan, Tilone Sachita. Hey, the Dibatan, leave you sura, Balelo soy. But I'm a chin arm, yes, of ya, a chingly hollet. Ida bhikkhave kaye kaya nubadhi viharati adabhi dhammasano tadima vineya loke vesa dhammanata. Dali to kuh the bomb on the ocean. Hobong honi lady, do the awareness of yatia. Kaye kaya nubadhi viharati. Kaya sure. Ayung the kuhoma. Kaya nubadi kaya nene shumyene. Kaya u kaya nene shumyene. Kaya kaya nubadi. Dilu sakam natat taun haradiya. Pacha natat taun adale solution. Kwebya chana mupshasiya natat taun hare. Ayungu pancha kanta pyanui natat taun hare. Kayagu, we didn't look, Meshu, Satanu, Meshu, Tamalu, Meshu, Kayagu, Kayalu, Meshu, to the Bawa, Bawa, Dai Shumine, Kaye, Kaya, Nubati. The Dizura, she, Mimu, Lura, who? Daddy, Lude, and Prince Hutare. Now, the Niavian Biomazi, Kaye, Kaya, Nubati, Ludi, Lunata, don't have it, David. Kaya nubadhi lu, kaya go nubadhi sura sakalone dwell ide kajara. Shumbambu sura devali de kube yare. Ayuma bahlaro. Ayum babu yadre, shea kayi sura lingu tate bide. Shumbambu, vema shumata ronzo, kaya ho shumata. Da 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 shuronga pyora. Da da shuronga, ubama de kube yomese. We need emma. Tukatata, tukata, sivara pamanan, so that's a galishi. Tukatata, yasa vyaye, tukata, sivara pamanan, payating aye pamana. Soluraga, tisakalonia, palisakalonga, tukata, sivara, so that's a galoma, tukataga, yasa vyahu hore, sivaraga, tingahu hore. Tukatata, sivara, payaye, tingalu, tabosi, tare kama, elu, deve ya. Dodo, dinabogu. Bounce up the light, took it out, see what I look, bounce out like the shame. That man thing up, David. That man thing up, she to add it, Jajo. Yes, of the other thing answered, David, who pulled your chin shabu, Jabu yard, she got, took it out, that's a long cook, tate, tapalisa be Tony the coupon. Now, over my the coup, your resolution. Dale lands a rebook, Leuchi, Sagalonia. Tila so there's a galunga. Do your definition of Belorozo. Tila da ita, tila. Tila sura, nangu pyora. Itan sura, nanga yala re si. Nanga nanga yala re si lu pyora, tila sura, nanga yala re si lu, tilo solo remo. Todo, tila da ita nunga. Nanga de ku, si ga de ku, tilo deve si dole. Tilan lu boundare kajaro, sita minyapsitabian. Sita minyapsitwadi idrajao. Nanzi lu bjojin lucin, tila tila sovio, tila de kuta te bia. Teme be lucin, si sura de bevesiro re. Da palisagalonia, toni de kupo. Eri de bene chivese. Kaya nubadi lu bok bong lai de kajaro, shuma mu sura de be lu dia. Kaye sura tate. Dilu leve, that I shoot on any video, Piolo deve yarebo. E kaye kaya nubadi verity, kaya u shuma de, erelo shuma de kama. Shuma de lo sugre, panesuma don lo melo si, adinyan shumayame, tamari son ari payame. Erelo shuma boot, lo ade inga yadiga, pari don lo melo si.
ยาสับยาตะคาเรเทฮอดอัตตาปีเนี่ยอเปญฉันจุษาอัธรมุจุบันอัธรมุลงละวิริยะเนี่ยเอ้อล่ะป่ะยะเดนัมเบอร์ 3 ဟောဒီပညာရယ်ပညာရယ်တတိဆိုတာရယ်မပါမရှိမရှိမဖြစ်တဲ့စွမ်းအားတွေပဲအဲ့ဒါတွေကိုမြတ်စွာဘုရားထည့်ပြီးတော့ဟောထားတာเนาะတတိပဋ္ဌာန်လို့ဆိုတဲ့အတိုင်းတတိကလေးတစ်ခုတည်းလောကမှာမဟုတ်ဘူးဒါတွေတစ်ခုလုံးအကုန်လုံးတတိကိုထူထောင်တဲ့အခါမှာလုံလဝီရိယပါတယ်သမ္ပဇာနာပညာအစဉ္ဉ္ဆိုတာပါတယ်အဲ့ဒီတတိလေးထူထောင်မှုရအတွက်တတိဆိုတာနေလဲပါသေးတယ် အဲ့ဒါလို့တဘာဝတရားတွေကစုပေါင်းပြီးတော့အလုံးလုံးကြတာအထူးအဖြင့်ပြောမယ်ဆိုရင်မဂ္ဂင်၈ပါးတွေကဝီရိယပါတယ်တမာဝါယာမတမာတတိပါတယ်တမာသမာဓိပါတယ်တမာသင်္ကပ္ပပါတယ်တမာဒိဋ္ဌိပါတယ်ပေါ့အားလုံးဒီကာရပကမဂ္ဂင်၅မျိုးဟာစုပြီးတော့အလုံးလုံးတယ်ဆိုတာကဲကောင်းပြီဒီတတိလေးကိုရှုဒီကာယပေါ်မှာရှုမှတ်ပြီးတော့နေပြီ ကိုယ်တဏ္ဍာမှာရှိတဲ့ကာယပေါ်မှာရှုမှတ်ပြီးတော့နေပြီဆိုတဲ့အခါမှာဘာတွေကိုဖယ်ရှားပြီးတော့ရှုမှတ်နေတာတော့ပါသမြဲပဲเนาะလူဆိုတာဟိုဘက်ကန်းသွားရင်ဒီဘက်ကန်းခြံခဲ့ရတယ်မဟုတ်လားဒီဘက်ကန်းကမခွာဘဲနဲ့ဟိုဘက်ကန်းရောက်ပါမလားမရောက်ပါဘူးတဲ့ဒါနဲ့ဘာတွေကိုဖယ်ရှားပြီးစွန့်ခွာပြီးဖြစ်သွားတယ်လဲလို့ဆိုလို့ရှင် นิวรณะเตยาတွေကိုဖယ်ရှားပြီးစွန့်ခွာပြီးဖြစ်သွားတယ်นิวรณะဆိုတာစိတ်แท้မှာဖြစ်ပေါ်လာပြီးတော့စိတ်ကိုညှဉ်းနှွမ်းစေတတ်တဲ့သဘာဝတရားတွေညှဉ်းနှွမ်းစေတယ်ဒါတွေမကဘူးပညာယဒုပ္ပလီကရဏီအသိဉာဏ်တွေအပြော့သွားအောင်လုပ်တယ်ကုသိုလ်စိတ်တွေမဖြစ်နိုင်အောင်ပိတ်ဆို့တယ်ဒါကြောင့်မို့นิวรณะကို ဟောဒီရေမြောင်းနေမြန်ပိတ်နေပြီဆိုလို့ရှင်ရေမစည်းတော့ဘောအဲ့ဒါလို့ပဲနိဗ္ဗာန်တရားတွေမိမိစိတ်ထဲမှာပေါ်လာရင်ကုသိုလ်စိတ်ဆောင်ဖြစ်နိုင်တော့အဲ့ဒီနိဗ္ဗာန်ဆိုတဲ့အဆုတ်ပိတ်တွေကိုလည်းပဲဟောဒီတတိပဋ္ဌာန်ကျင့်စဉ်ကျင့်နေရခြင်းဖယ်ရှားပြလိုက်တယ်အဲ့ဒီနှစ်ခုအာနဲ့ပြောနိဗ္ဗာန်တရားတွေကိုဖယ်ရှားပြီး วินัยยะโลกิอภิสสาโทมนัตตานิวรณตยา5ပါးရှိတဲ့တဲ့ကဒီနေရာမှာနာမည်ထုတ်ပြီးတော့မြတ်စွာဘုရားနှစ်ခုပဲဟောလိုက်တယ်အဘိစ္စာဒေါမနတ္တအဘိစ္စာဆိုတာဒီနေရာမှာအဘိအာယုံကိုရှေ့ရှုပြီးတော့ဇာလောဘနဲ့ကြံတွေးတဲ့အရာအာယုံကိုရှေ့ရှုပြီးလိုချင်စိတ်နဲ့ကြံတွေးနေတဲ့အဘိစ္စာလောဘကိုပြောတာဒီအဘိစ္စာကမနောကံနဲ့ပါတဲ့အဘိစ္စာနဲ့မတူဘူးလို့မှတ်ရမှာ ဟောတတိပဋ္ဌာန်ရင်အဘိဇ္ဇာဆိုဒူဒူပဲလို့အောက်မိတ်နေဒီအဘိဇ္ဇာနဲ့မနောကံနဲ့ပါတဲ့အဘိဇ္ဇာကဘလို့ကွာတော့ဆိုမနောကံနဲ့ပါတဲ့အဘိဇ္ဇာကယံပရတ္တတမ္မမတ္တအဟောဝတ္တယံပရတ္တတမ္မမတ္တသူပိုင်တဲ့ပစ္စည်း၅ပိုင်ဖြစ်ရင်ကောင်းမှာပဲဆိုတဲ့အတွေ့လောဘအတွေ့အဲ့ဒါကဝစီဒုစရိုက်မနောဒုစရိုက်ထဲမှာပါတဲ့အဘိဇ္ဇာအဲ့ဒီဟာမျိုး အခုဒီမှာမဟာတတိပဋ္ဌာန်သုံးမှာပါတဲ့အဘိဇ္ဇာဆိုတာအဘိအာယုံကိုရှေ့ရှုစံစိတ်ကူးတာလောဘနဲ့စနေစိတ်ကူးတယ်အဲ့ဒီနှစ်သက်စရာကိုတွေးတဲ့အတွေ့လည်းပဲဒီချိန်မှာမပေါ်တော့ဘူးတဲ့အေးနှစ်သက်စရာတွေးလို့တခါတည်းဟာနှစ်သက်စရာအာယုံကြီးတွေးတာမဟုတ်ဘူးနှစ်သက်စရာမဟုတ်တဲ့အာယုံတွေးပြန်လို့ရှိရင်စိတ်ကစမ်းခြင်းမှုဆိုတာပေါ်လာတယ်အဲ့ဒါကိုဖြာပါရလို့ခေါ်တယ်ပေါ့ ဒီနေရာမှာတော့ခန္ဓာဖြစ်ဖြစ်လာတယ်။အာယုံကနှစ်သက်ဆရာဆိုရင်အဘိဇ္ဇာ။အာယုံကနှစ်သက်ဆရာမဟုတ်ဘူးဆိုလို့ရှိရင်ဒေါမနတ္တ။တနည်းအားဖြင့်ကိုလိုချင်တဲ့အာယုံလေးဟာဒီတိုင်းတီးနေတာမဟုတ်ဘူး။လက်လွတ်ဆုံးရှုံးသွားပြီဆိုရင်ဝန်내ကြေကွဲမှုဒေါမနတ္တ။ဒေါမနတ္တဆိုတာဖြစ်တယ်။အဲ့ဒါတွေမဖြစ်စေနဲ့လို့ပြောတာ။အဲ့ဒါတွေမဖြစ်အောင်တစ်ဖက်ကဖယ်ရှားတယ်။ပ
နဲ့တတိတရား
เอ่อนี่ชุบมันนี่แม้สมมุติอย่างเนี่ยอายุบ่มาโลภะเนี่ยตุ้ยได้ตุ้ยแล้วลูกส่งชงตัวลูกวันนี้จิกเวรได้ตุ้ยดิขันธ์5เจ็ดดิเพชรชาติไหนมาเลยลูกที่ลูกเปล่าล่ะเออเอาอายุบ่มาดูดิหาดิได้แม้สิดาเวลิแม้ชุบมาผู้สวยบาปเจ็บมั้ยกูเนี่ยสิกามีเนี่ยอายุเลยบ่มาล่ะยังลูกเจเนี่ยตุ้ยเนี่ยตุ้ยไล่ดิมันล่ะผู้สมมุติสั่นเจเนี่ยตุ้ยเนี่ยตุ้ยดิ ที่ด้วยนักขุลานี่เอริลูด้วยนักขุเพชรชาติยามันลุสลุสลุ่ยกายานุปัฏฐานะขานะกายะบ่มาสุสัยปีโรชุมันนิบิสุยดีด้วยดิมลาโรบุเรดาวเปล่าละเนาะดาตรีปัญจเนี่ยโจเจสุดีเวดีเทมาฮอดเวรณาโกเลทุดูเววรณาตุเวรณานุปัฏฐิวิหารติอาดาบิตัมมะสานะตติมาวินัยะโลกิเวสะโทมนัตตังขันธ์5เจ็ดกลีบ่มาชุมันนิเม ลงนาวิริยะสิสิอดีญญาสิสิตติสิสิเนี่ยโจษาอัธุเนบีဆိုလို့ရှင်ဝေဒနာပေါ်မှာကောင်းတဲ့ခန္ဓာမှုဆိုရင်စိတ်แท้ကမကျေနပ်တဲ့စัจ อดิญญาณสิสิตติกางๆเนี่ยชุบมันนี่ได้เฉยนี้มาบาริโอเผยชาพี่ผิดจนสิกุสิทธิ์แท้มาเลยกูอตวยลีสิทธิ์คลีโหจินัสเสียสิทธิ์คลีปอลายลูกอ่ะนอกถ้าดาดีสิทธิ์กูลีโหตบอจาพี่แล้วถ้าต้วยจินลาได้อภิสาเนี่ยอตวยลีตวยลาได้โทมนัตตาฮ้อเอ้อน่ะမျိုးฤทธิ์ไม่ผิดปูเด้เผยชายะแม้เองกาก็นักขุปาวนยะแม้เองกาก็ 바ဝင်ရမယ်အင်္ဂါကသုံးခုကပါတော့အတ္တပိသမ္မဇာနောတတိပါဖေရှားရမယ်အင်္ဂါကအဘိဓါနဲ့ဓမ္မနတာတဲ့ဟောတရားထုတ်နေလို့ရှိရင်ဒီအခြေအနေမျိုးတွေဖြစ်ရတယ်ထို့တူပဲကာယတို့ဝေဒနာတို့စိတ်တို့ဉာဏ်နဲ့တဘာဝတရားတွေနဲ့ပတ်သက်တဲ့အခါဓမ္မေတုဓမ္မနုပ္ပတိဝိဟရတိအတ္တပိသမ္မဇာနောတတိမဝိနည်းယလောကေဖေရှားဓမ္မနတာဓမ္မနဲ့ပတ်သက်ပြီးတော့ရှုမှတ်လိုက်မယ် ဒွေခေါ်အကြံစီတွေတို့ခုနပြောရတဲ့နိဗ္ဗာန်တရားတွေတို့ကုသနာမှာဖြစ်တာအာဟုသူပဲဖြစ်ဖြစ်ကုသိုလ်ပဲဖြစ်ဖြစ်ဖြစ်သမတဘာဝတရားတွေပေါ်မှာရှုမှတ်ပြီးတော့နေတယ်။ဘာတွေနဲ့ရှုမှတ်အာတာပိသမ္မဇာနောတတိမဆိုတာတွေအခြေခံပြီးတော့ရှုတယ်။အဲ့ဒါတွေနဲ့ရှုတယ်။ရှုလိုက်တဲ့အခါကျတော့ဖယ်ရှားဖြစ်တာကအေးအဲ့ဒီဓမ္မတွေနဲ့ပတ်သက်လာတဲ့ဉာဏ်စရာကောင်းလို့ရှိရင်အဘိ
ตัวนี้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 
ဒီလမ်းကပဲအလုံးရှောက်ကြရမှာပါလို့မြတ်စွာဘုရားကဥဒိတအချင်းချုပ်အနေနဲ့ဒီတုဒ္ဓမှာဟောတာရှိပါတယ်။ဒါမှမဟာတတိပဋ္ဌာန်တို့ရဲ့နိဒံတခွေဥဒိတသကားကိုမြတ်စွာဘုရားကဒီလိုဟောတယ်။အဲ့ဒီဟောထားတဲ့အတိုင်းဒီနေရာမှာအထက်ကရာကရှင်းထားတဲ့စကားလေးတွေရှိတယ်ပေါ့။ အထက်ကရာကဘာတွေရှင်းထားတော့ဆိုဘာဖြစ်လို့တတိယအာယုံကိုလေးမျိုးတည်းထားရသလဲပေါ့။ကာယလို့ဆိုတယ်၊ရုပ်ပိုင်းဆိုင်ရာ၊ဝေဒနာလို့ဆိုတယ်၊စိတ်ရဲ့ခံစားချက်၊စိတ်ဓာတ်လို့ဆိုတယ်၊ဉာဏ်စီတဲ့စိတ်၊ဓမ္မလို့ဆိုတယ်၊ဉာဏ်တဲ့တဘာဝတရားတွေ။အဲ့ဒီလိုလေးမျိုးတည်းမြတ်စွာဘုရားကဘာလို့ကမ္မထာအာယုံဖြစ်ပေးရသလဲဆိုဖះမှာအကြောင်းရှိပါတယ်တဲ့။ ဘာအကြောင်းရှိသလဲလို့အကျဉ်းချုပ်ပြောရလို့ရှင်တတ္တဝါတွေမှာဒီထင်းရောက်မြင်ရောက်မှားယွင်းနေတဲ့အတွေးအယူအဆလေးတွေရှိနေတယ်တတ္တဝါတွေရဲ့မှားယွင်းမှုလေးတွေဒီအင်္ဂလိပ်လိုတော့ perversion လို့ခေါ်တယ် perversion သို့မဟုတ် hallucination ပါဠိစာပေပြောမယ်ဆိုရင်ဝိပ္ပန္နတာပေါ့နော်မမှတ်မကန်မှားမှားယွင်းယွင်းတွေးခေါ်ယူဆနေတဲ့ဟာလေးတွေရှိတယ်
ไอ้ที่ด้วยข้ออยู่ซะนี่แหละอตวยฤาอะยินเผ่ชาဖြစ်ဖို့လိုအပ်တယ်ဒါပြီးလို့တော့ဆိုမမယွင်ယွင်တွေးထားတဲ့အတွေးတွေကိုမဖြောက်ဖဲနဲ့အတိညာစွာဖြစ်နိုင်မှာဖြစ်နိုင်ဘူးဒါကြောင့်မမယွင်ယွင်တွေးနေတယ်ဝိပ္ပလတအတွေးတွေကဘာတွေလဲလို့ဆိုလို့ရှိရင်ကာယနဲ့ပတ်သက်လာရင်လူတွေကအများစုကပါတွေးတော့ဆိုမလားတဲ့ခန္ဓာကိုယ်ကြီးပဲဖြစ်စေလားတဲ့လိုပဲတွေးတာပဲလူတွေအလားအပါကိုချမ်း
တူတွေကအတုပလို့မပြောအတုပဆိုတာအလောင်းကောင်းကြီးပြင်ထားမှအတုပလို့ခေါ်တာနော်ကိုကိုကိုအတုပလို့ပြောလို့ရှင်စိတ်ဆိုးလိုက်မဲ့ဖြစ်ချင်းနော်အဲ့ဒါလို့အတုပဆိုတာမျိုးကြီးနဲ့ပြောလို့ကမရဘူးနော်သို့တော်လည်းတကယ်စဉ်းစားကြည့်မယ်ဆိုရင်ခန္ဓာကိုယ်ကြီးကတန့်ရှင်းသလားလို့မေးလိုက်လို့ရှင်လူတွေဟာနေစဉ်နဲ့မြရေမိုးချိုးပြီးတော့အပြင်ဘက်ကအနန္တတွေလိမ့်ထားလို့အကယ်၍သာနတ်နာတွေအခုကြီးမယူပဲနဲ့ရေမိုးမချိုးပဲထားကြည့်မယ်ဆိုလို့ရှိရင်တော့ကိုယ့်အကိုတော်နေနိုင်ရရှိမှာမဟုတ်ဘူးเนาะအေးဒါကြောင့်မို့လို့တက်ကူပါပဲမတင့်တယ်ဘူးမလှပါဘူးဒီအိဗယ်မျိုးအဲ့ဒါလို့သို့တော်လည်းလူတွေကအစိမ့်မှန်ကိုဖုံးကွယ်ထားပြီးတော့သူ့ဘအနေနဲ့ရှုမြင်ပြီးတော့မှမှယွင်ယွင်မြင်နေကြတယ်ဒါကဝိပန္နတာလို့ခေါ်တာစိတ်ထဲကစိတ်အတိတွေမှားနေတယ်အမှတ်တွေနေတယ်အယူဆတွေအမြင်တွေမှားနေတယ်ဆိုတော့မှားရမှု၃မျိုးပေါ့တင်ညာဝိပ္ပန္နသစိတ်တဝိပ္ပန္နသဒိဋ္ဌိဝိပ္ပန္နသဆိုဝိပ္ပန္နသအရင်းနဲ့ဖြစ်အဲ့ဒါကိုဖယ်ရှားပြဖို့မြတ်စွာဘုရားကာယ ानु ပဒနာတတိပ္ပာကာယပေါ်မှာမင်းတို့တတိထားအရှိကိုအရှိတိုင်းမြင်အောင်တတိထားခိုင်းနေတာဟုတ်ကဲ့လားဘုန်းကြီးတို့ကတတိမထားသည့်အတွက်ကြောင့်အရှိကိုအရှိနဲ့မမြင်ဘူးမရှိတာနဲ့ဖုံးထားတယ်အတွေးနဲ့ဖုံးထားနေတယ်ဟောဒီလိုဖြစ်တာဟုတ်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားကအတုပတကယ်အစ်စ်အမှန်ကိုသူ့ဘလို့ထင်းနေတဲ့မှားရဲနဲ့အတွေးတွေအတွေးစိတ်တွေကိုဖယ်ရှားပြစ်ဖို့အတွက်ကာယ ानु ဝတ္တနာတတိပဋ္ဌာန်နဲ့၄ချက်မှာလို့ထင်လို့ခေါ်တာဟောနောက်တစ်ခုကြတော့ဘာလို့ဆိုလဲဒုက္ခဆိုတဲ့အထင်လူတွေကအမြဲတမ်းလေဒီချမ်းသာတာကိုပဲကြံဖန်ပြီးတော့တွေးကြည့်စွေလေတယောက်နဲ့တယောက်ဟောဒီတကဘာကလူတွေပဲကြည့်ဦးကဘာပေါ်မှာရှိတဲ့လူတွေကြည့်နှစ်သက်ကူးပွဲဆိုလာပြီ Happy New Year တို့လာကုန်တာနော် Happy Happy နဲ့နေတာပဲချမ်းသာမှုဆိုတဲ့ဟာကိုပဲအထေးအတွေးထင်ကအဲ့ဒီချမ်းသာတဲ့သောမနတဝေဒနာစိတ်ထဲမှာကျဉ်တ်တယ်အဲ့ဒီဒုက္ခဝေဒနာဒီပင်လင်တကယ်ချမ်းသာအစ်စ်လို့ဆုံးပြီးတော့စိတ်ထဲမှာအတွေးမှအကြံမှအတိမှတွေမှားနေမြတ်စွာဘုရားကဒုက္ခမဟုတ်ဘူးဒုက္ခဆိုတာကိုတကယ်အစ်စ်မြင်လာအောင်လို့ဝေဒနာနုပဒနာဝေဒနာအစ်စ်မှန်ကိုမင်းတို့သိအောင်ရှုပါလို့နှုတ်လို့ဆိုလို့ရှိရင်ကိုယ့်ရဲ့ဒါကြောင့်ဝေဒနာနုပဒနာကိုမြတ်စွာဘုရားဟောပါလေနောက်တစ်ခါစိတ်တာနုပဒနာကိုယ်စိတ်လေးကြတော့ဘာဖြစ်တယ်ငါစိတ်လေးကထာဝရရှိနေတယ်လို့လူတွေတွေးကြတယ်တကယ်တော့စိတ်ဟာလင်းမြန်တဲ့အဟုန်နဲ့ရွေးရှာနေတာတခုစိတ်တခုရဲ့အတိုင်းအတာလေးကဘလို့မှမကြောက်ခဏငယ်၃ငယ်လေးဆိုတာဒီစက္ကန့်လေးတစ်စက္ကန့်လေးကိုအပုံများစွာပုံပြီးတော့စိတ်မှသူ့ရဲ့အချင်းများစွာပုံပြီးတော့မှပြောလို့ရမယ်တိတ်မြန်နဲ့နှုတ်နဲ့သွားနေတာသို့တော့တိတ်မြန်နဲ့နှုတ်နဲ့သွားနေတာကိုလည်းမြဲတယ်လို့ပဲစိတ်ကထင်နေတယ်ကိုယ်စိတ်လေးကိုမြဲတယ်လို့ပဲတွေးတယ်အဲ့ဒီအတွေ့ဟာမှားနေတဲ့အတွေ့ပဲတဲ့အဲ့ဒီမှားနေတဲ့အတွေးကိုမှန်ကန်လာအောင်ဒီအတွေးတွေပျောက်သွားအောင်စိတ်ဒါကတတိကောင်းကောင်းထူထောင်ပြီးတော့တတိအင်မတန်မှအစွမ်းထက်လာမှမမြဲတဲ့သဘောကပိုထင်ရှားလာမယ်တတိမထားရင်ဗမာစကားတောင်ရှိသေးတယ်လေနော်တတိမမြင်တတိမရှိလို့ရှင်ခုဟုတ်လားအဲ့တော့တတိတရားဟာအင်မတန်မှအရေးကြီးတယ်ပေါ့စိတ်တန်ဥပဒနာဆိုတာအဲ့ဒီဒီတတိထားတတ်လာလို့ရှင်မမြဲတဲ့သဘောဆိုတဲ့အစစ်မှန်ကိုတွေ့လာပါလိမ့်မယ်အလွန်ဉာဏ်ဉာဏ်နဲ့စိတ်ကလေးရဲ့ဒီမမြဲတဲ့သဘောတွေကိုသိလာနိုင်ဟောနောက်ဆုံးတစ်ခုကဓမ္မာနုပဒနာဓမ္မဆိုတာကြံတဲ့လောရတဲ့စိတ်စေတသိက်တွေစိတ်ထဲမှာပေါ်လာတဲ့ဟာတွေအလုံးဟာသဘာဝတရားတွေအနေနဲ့ကြည့်လိုက်မယ်ဆိုရင်ငါဆိုတဲ့အတွေ့အကြုံသို့မဟုတ်အတ္တဆိုတဲ့အမြင်ကလေးနဲ့မြင်နေကြတာမှားယွင်းနေကြတာ
Eri mayone duiri, mayone madamuri, mayone adiri. Eri vibalada adiri. Pesha pianai bodre, tamago leve, the dine legion viro, some cheapo, yasavia, tamanubadana, hora, alusro. E lurima manuira, adubago, duba, madendera, o tendere, lutenado, machandara, o chandare, lutenado, mamiera, o miere, lutenado. Sierago, Sumiarago, Suyarello, Ata Mahotau, Ata Hotelu, Tenaru. Eri Mayuan needed Tinigu, Peshabu de. Oh, the dear Ayon, lame you, hobby, deboma, lichen lying, tea attend Mamuria, Alum Peshapian, I know of you. Dajamu, yes, of ya. The deep shanty, I'll leave you for a bar. Delusion, no? Now the Nishim only of the Kushi did it. เตียทุฏฐ์ดอมเลยสรุษิญตัวลั้นสินน่ะမျိုးရှိတယ်တမထလာဝိပဿနာလာတမထကျင့်စဉ်เนี่ยตั้วมาလာဝိပဿနာကျင့်စဉ်เนี่ยလဲตั้วมาလာတချို့อ่ะတမထဆိုဘုရားဟောမဟုတ်ဘူးလို့မလောက်ကောင်းဘူးလို့ဘာလို့ရှောက်ဟောတာမျိုးရှိသေးတယ်เนาะအဲ့တော့တမထကျင့်စဉ်เนี่ยตั้วมาလာလို့ဆိုလို့ရှိရင်ကြည့်တမထကျင့်စဉ်ကျင့်တဲ့ပုဂ္ဂိုလ်อ่ะလည်းပဲထက်တဲ့လူရှိတယ်လို့ညံ့တဲ့လူမရှိဘူးလား เอ๊ะแท้ญัตติปุคคุชื่อดุลญัตติปุคคุชื่อญัตติปุคคุด้วยยัสสาพะยาก็ทินตาเมนตาอองกายานุปัตตนาဆိုတယ်กายะဆိုတယ်อายุโหปေးထားတာတမထချင်းစဉ်ချင့်ညင်လို့ရှင်ရင်กายานุปัตตนาเนี่ยချင့်လို့ပြောတာเนาะเอ๊ะแท้ญัตติปุคคุจ้ะတော့အဲ့ဒီတဲ့တိမ်မွေးတဲ့ဝေဒနာနုပัตตนาเนี่ยချင့်မှာလို့ပြောတယ်ဟောတမထချင်းစဉ်ချင့်ညင်တဲ့ပုคคุတွေတွေ့ဒါပြည့် ကျင့်တဲ့ပုဂ္ဂိုလ်ကတပည့်တော်တို့ရောဝိပဿနာလမ်းကြောင်းမဲ့တိုက်ရိုက်သွားတော့မယ်ဆိုလို့ရှိရင်ဟောစိတ်တန်ဥပဒနာတဲ့စိတ်တန်ဥပဒနာနဲ့သွားတဲ့ပုဂ္ဂိုလ်ကသိပြီးတော့မထက်မြက်တဲ့ပုဂ္ဂိုလ်စိတ်ဆိုတာသိတာတဲ့ပေါ့စိတ်နဲ့မှီပြီးတော့ဖြစ်လာတဲ့ဓမ္မတွေကြတော့သိဖို့နည်းနည်းခက်လာတယ်ပေါ့ဟောဓမ္မဥပဒနာကြတော့ထက်မြက်တဲ့ပုဂ္ဂိုလ်စိတ်တန်ဥပဒနာကြတ
ဒီလိုခွဲဟောတယ်။နောက်တစ်ခုဒါအထက်ကရာဆရာကြီးအရှင်းပြတဲ့စကားတွေပါ။နောက်တစ်ခုကြတော့လူဆိုတာနှမျိုးရှိတယ်။ဘာနှမျိုးလဲလို့ဆိုရင်အတွေ့အတာအာကြီးတဲ့ပုဂ္ဂိုလ်ကတစ်မျိုး။အတွေ့အမြင်မှားရတဲ့ပုဂ္ဂိုလ်ကတစ်မျိုး။ဟုတ်ကဲ့လား။လောကမှာဒီဟာပြင်းထန်တဲ့ဟာနှစ်ခုပဲ။အတွေ့အတာအလေးချင်ရနေတဲ့ပုဂ္ဂိုလ်ဆိုလိုတာတဏှာဝိသရိတ။ တဏှာအဖြစ်များတဲ့ပုဂ္ဂိုလ်တွေ့တယ်တစ်ခုအယူဆုံးခေါ်တယ်အေးလောကမှာဒီလိုပုဂ္ဂိုလ်နှစ်ဦးရှိတယ်အဲ့ဒီပုဂ္ဂိုလ်နှစ်ဦးတည်းကတဏှာဝိသရိတအတွေ့အတာအဖြစ်များတဲ့ပုဂ္ဂိုလ်တွေ့ကနံပါတ်1အတွေ့အတာဖြစ်မှုသည်သိပ်ပြီးတော့မထက်မြက်ဘူးဆိုရင်သိပ်ပြီးမပြင်းထန်ရင်ကာယ တခါဒိဋ္ဌိဝိသရိတအယူအဆမှားယွင်းနေတဲ့အမှားယွင်းရှိတဲ့ပုဂ္ဂိုလ်ကလည်းထက်မြက်သူနဲ့မထက်မြက်သူမထက်မြက်သူဆိုလို့ရှိရင်စိတ်တာနုပါဒနာနဲ့ခြင်းထက်မြက်သူဆိုလို့ရှိရင်ဓမ္မနုပါဒနာနဲ့ခြင်းလို့ဩတဏှာဝိသရိတပုဂ္ဂိုလ်အတွက်ကနှစ်မျိုးဒိဋ္ဌိဝိသရိတပုဂ္ဂိုလ်အတွက်ကနှစ်မျိုးဆိုပြီးအာယုံလေးမျိုးဒီလိုဟောတာပါတဲ့ဒါကအထက်ကထာဆရာကြီးရဲ့ရှင်းလင်းချက်ပေါ
ยัสสวะพะยาเตียรอโกไรณีจินปิรติถาเดชินทาริบุตรารุโลเตียธรรมะเนปัตตะปิอะเสยนาละจ้วนจินเนปุคคุริยาชินลินตวารโกอเส้นเสร็จมัดตันตินละทาถะกะถาเปบ่เอริถะกะถามาชินทาเดอไดยัสสวะพะยาตริปิรันเตียเลวาเนเดเมเนบันยอกโกยาลงลอดเดอ๋อเอรอโลกะมา กายวิรณาสิทธะธรรมโลสุเรนัมเมรีมะต้องตัดไปเมลุหลุไรหลุไรเตียจิ่นปิรต้อตะบันผิดตวาดาริตะกะรากันผิดตวาดาริอนาคันผิดตวาดาริตมุเมสสะพะยาเตียฮ้อไลลุเตียนายินปรัคติสลุตวาดาเตียนายินเลยเวปรัคติสเวยัสสะพะยากะดิอะทะกะระเสียริมาฮ้อถาดาชิเด
Tayago lili sasa sitema ayonsai na nida ha practice lo nida vede. Tayamuru ocean, taya na yene, tadam shetwarari, the garagam shetwara, nagam shetwarari shi. Luria ting on ten lame, eriboguria, we bada nanya, send him a barbane, tuva do di dain, pop water lo ting on ten lame, hopa. Eka yeno, di lanyong of etwara, miane. No, lan to do we melu, konyang shop dying, name a bo. Kasi dai miana bo. Edo Toto Thoudan de Kuma. Ingo do Dega Thoudan de Kuma. Dali with the detabo bo. Pepo go be pipi. Tanya was saying a lutta be the metapo ya. The metapo ya be Tanya was saying a lutta at Boguri hard. Niwa na de young avago pe shabi. The deep ten leva boma, seku, a cheese silo, a dao rota di chabam mata. Nira miana, where she, no? Miana, she, nira, she, dawe. So was it? Widaka, condemn the me, really, thought of upset. Luada condemnedly, a dina, condemnemaka, oo. Elu let tetrail, no? Another way in the tea thought of upset, eh, Luada. The Siwasha need a bogu de alpe, the Tati alpe, go young go well lonely. Time to a dinya, Neda Mofu. A dinya, Maneu. Manevi, Dreja, yes of ya, dear Horrid. Dear Horace, Bahora don't know me, Lucy. She by ma, Sita a chinidigu, Nancy Lobi, Tanagataru, Tilagataru, Degagataru, Kamana Ali Noagataru, Tana a John Home, Dila a John Home, being Tana Dila Siluji. A dilu, Jujizu, Yana, and Elu, Tegagata, or Pide Kaja, E. Kamgo, Ayonsura, and Kumam Kamu. Eri Kamgo, Ioni, Sunot have a countersure. Di Tamogandiga, a new bobby gata, Honija, Tayazene, Luye, Tanama, she needed sick, and ye jirigu, Sicho, Jilai Biro, Yasofia, Tamogandiga, Tamade, the Nalukore, Doka, the Muria, Niroda, Mekasure. This Haliva Hora. This Haliva Hore Suraha. A loku hora, no. This alivazo in the shore, a lomo hulu tenny daddy. Toka lu hora, toka mi on chida, da we badana chida, eh? Toka this asura, we badana ye ayo. Panechi yavaro, toka nirora gamini, pativera asura, megan shipana chena. Eraga Pawana longame, Eraga kamatan chena, ayo nga toka, kamatan chene, chene. Yaga, Megatesa, Pesha Bila Nainaga, Doka the Muria, Yashi Lade, Jumiaga, Neban, Doka Niroda. And I'm Yas of Yaga, Governor Jins and Lene, Yashi Lade, Ju Pesha Mu, Tehago, Genio Yorabe. No? And I know this Aliva Horizra, Longanzingu Horabe, Longanzingu Hor. Eh? Kabatado desura, Doka Nirora Gamini, Badivra, Sura, Megan Shibane, Doka disaboma, a low load, a low lulusin, Mimbayam Rose, the Pega, the Muria, who pay me, or the Pega Nirora, Yamopu may. Oh, Tame. Dileguma so nelly. Lobi Bama, a Jew machine, so woolly. Dam Yasovia, the alcohol. And I mean, Doka, who Jimis, or Baneji, the deeper time, leave up on. Doka, the different labor are you may, depending on your solution. Erajamu, the Marie to Ron James in New and Nadiari who pay shall I day? The D to Ron James and the Divitam of Masego, Chesai Bido. Posing Conaba, Gendiao, Wamia Ato Champion. Taniauka, Lutuare Bugu, Mandamia, Payabe, Pipsi, Bissigaboda, Pipsi, Yahana, Pipsi. Thought about the Garaga and Naga Mepsi, D land a kudega, teachings in a toare, loe, diloe, map. Erari, machimene, chound thought of Amsterdam, shoe, no. Machine, I will look matter. The Chani net thought of Amsterdam, a shoe. A sipshipu. The Garagam Shedam, a shoe, Nagam Shedam, a shoe. The Adamali, Nalitan, a chutuare, so the chua. The Ali Nalitan, a chutuare, so the Hamachina, a wulu, or me. Mobu. This Aliva, Shimpian idea, Chema, to Chim, meet up Shetwarebo. Adinian Sura, a long lemiane, Adinian Sura, then Kubio could be like Tavelli. E. Tiniama, Adinian Yadapshepare, Tajamu, Puramiasa, Hojara Mugere, did the dividend, Leva,
Achegan Apin, Tanya Woga Chupi, Konaronga Pure, Ajudia Jesuri, Yashin Nibo, Tadakurido Nilame, Nevangu Yapoya, Betakurido Nilame, Sura, Kuzi Kuzi, the Waja Abi, Nayam Yajaro, Kaya Nubadana, Ajinjo, Deye Home, Wirana Nubadana, Ajinjo, Deye Home, Satan Nubadana, Ajinjo, Deye Home, Dama Nubadana, Ajinjo, Deye Home. Mother Ibrahim Dojima, Yasavyaga, Kapatan Ayo, Kapatan Atoni, Nasen at the new Peter. Erin Nasen the new A Gencho Vido, Belanga, Bel Shau Shau, Bel Ayo Neve, Tuadwa. Kodanama, the Didia Tudong Vido, Kilida, Adori, Kemoya, Dika Pedelu, Kozi Kunga, the Waja Vido, the Ibrahim Chinsen, Dine Chinjan, Joko, Atom, Nine Jap, Vasikon, the D.